မြန်မာနိုင်ငံကုန်မှတ်တဆိတ်မူပိုင်ခွင့်ဥပဒေကောင်ထယ်ဖော်ရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်တဲ့ဟောပြောဆွေးနွေးပွဲကိုဇန်နဝါရီ2ရက်နေ့ကမြန်မာနိုင်ငံကုန်သည်ဆက်မှုအသင်းချုပ်မှပြုလုပ်ခဲ့ပါတယ်။ဒီပွဲကိုမြန်မာနိုင်ငံဆေးနှင့်ဆေးပစ္စည်းလုပ်ငန်းရှင်များအသင်းကမူပိုင်ခွင့်ဌာနနဲ့ပူးပေါင်းကျင်းပခဲ့တာလည်းဖြစ်ပါတယ်။မူပိုင်ခွင့်ကတော့ပမာနိုင်ငံမှာဥယျာဉ်ဆားမှာတော့ကျွန်တော်အသိရှိကြတော့ brand နဲ့ brand ကိစ္စရင်းဆားမှာပေါ့။မူပိုင်ခွင့်ဥပဒေတွေရှိလာတဲ့အခါမှာဒီဈေးကွက်ထဲမှာပေါ့ကို brand တိဆောက်တဲ့အခါမှာ brand တိဆောက်သူကနေပြီးတော့မိမိတိဆောက်လာတဲ့ brand ကိုအခကွယ်တွေလည်းပုံပုံရရှိလာမှာဖြစ်ပါတယ်ကျွန်တော်တို့ဈေးဝဈေးကွက်ကဆိုပြီးတော့ regulated industry ပေါ့လေဒီ regulated industry မှာဆိုပြီးတော့ quality ကိုတော့အထူးဂရုစိုက်ရတဲ့အပိုင်းဖြစ်ပါတယ်လက်ရှိမှာလည်း FDA အနေနဲ့လည်း quality ဘိုင်းကိုတို့ post market surveillance မှာဈေးကွက်ထဲကနေပြီးဈေးဝဆံပယ်တွေကောက်တယ်ကောက်ပြီးတော့တို့စစ်ဆေးပြီးတော့တကယ်လို့quality မမီတဲ့ဆေးရှိခဲ့ရင်ဈေးကွက်ထဲကနေရုပ်သိမ်းနိုင်တာလေးရှိပါတယ်။အဲဆေးဝါးထားထုတ်မှုစနစ်ကိုလည်းပေါ့လေပုံမကောင်းအောင်ဆိုပြီးကျွန်တော်တို့ဆေးအသင်းနေနဲ့လုပ်ငန်းအတွက်ကိုဟိုဒီတန်တန်းလေးတွေဖွင့်နေရတယ်ရှိပါတယ်။ပြီးတော့ knowledge sharing အနေနဲ့ဆေးဝါးထားထုတ်မှုစနစ်တွေကိုလည်းအတင်းသားတွေကိုအကြောင်းကြား knowledge ကို sharing လုပ်နေပါတယ်။လက်ရှိပညာရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့မူပိုင်ခွင့်ဌာနဟာပြီးခဲ့တဲ့2019ခုနှစ်မှာကုန်မှတ်တဆိတ်မူပိုင်ခွင့်ဥပဒေစမှုဒီဇိုင်းမူပိုင်ခွင့်ဥပဒေတီချွေမှုမူပိုင်ခွင့်ဥပဒေနဲ့စာပေနဲ့အနုပညာမူပိုင်ခွင့်ဥပဒေဆိုပြီးမူပိုင်ခွင့်ဥပဒေ၄ရပ်ကိုပြဋ္ဌာန်းနိုင်ခဲ့ပြီးဖြစ်ပါတယ်။ပြီးတော့ကွန်မန်ဒစိမူပိုင်ခွင့်ဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားတဲ့အခါမှာကျွန်တော်တို့အခုလက်ရှိကွန်မန်ဒစိပိုင်ရှင်နေရဆိုလို့ရှိရင်အခုမြန်မာနိုင်ငံရဲ့ဈေးကွက်ထဲမှာfirst to use system ကိုအသုံးပြုလုပ်ပြီးတော့ဒါရှင်းတန်းနေကြတာဖြစ်ပါတယ် first to use ဆိုတော့ဈေးကွက်ထဲမှာတကယ်အသုံးပြုတဲ့သူတွေကဒီကွန်မန်ဒစိမူပိုင်ခွင့်နဲ့ပတ်သက်ပြီးတော့ငင်းပွားမှုတွေပေါ်ပေါက်လာတဲ့ဆိုရင်တော့ဥစွာအသုံးပြုတဲ့လူကခွင့်ရရရှိမှာအကြေပုံရရှိမှာဖြစ်ပါတယ်ဟိုကျွန်တော်တို့ကွန်မန်ဒစိမူပိုင်ခွင့်ဥပဒေအရကြတော့ first to file system လို့ခေါ်ပါတယ် first to file system ကတော့ဒီကွန်မန်ဒစိမူပိုင်ခွင့်အရင်လာတင်တဲ့သူကဥစွာမှတ်ပုံတင်နိုင်နေဆိုရင်တော့သူ့အတွက်နောက်မှာဆိုလို့ရှိရင်တော့ဥစွာခွင့်ရရရှိတော့မှာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ကွန်မန်ဒစိမူပိုင်ခွင့်ဥပဒေကိုကောင်းကျက်ပေါ်ဆောင်ရတဲ့အခါမှာဒီ first to use system မှာနေ first to file system ကိုပြောင်းလဲကောင်းကျယ်ပေါ်ရမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအတွက်လည်းကျွန်တော်တို့ဂျာကာလာပြည်တန်းချက်တွေကိုပြည်တန်းကောင်းကျယ်ပေါ်ဆောင်ရနိုင်မှုအတွက်ဒီဂျူဘတ်ဆောင်ရလေးရှိတယ်ဒီမူပိုင်ခွင့်ဥပဒေ၄ရပ်ကိုအမြဲဆုံးအကောင့်ထည့်ဖော်နိုင်ဖို့လှုပ်ဆောင်နေတဲ့ကြောင်းပြောဆိုခဲ့တယ်လို့ကုန်မတ်တဆိတ်မူပိုင်ခွင့်ဥပဒေဆိုင်ရာအချက်လက်တွေကိုလည်းဒီပွဲမှာအသိပညာပေးဟောပြောခဲ့ပါတယ်မူပိုင်ခွင့်ဥပဒေပြည်တန်းပြီးတဲ့နောက်ပိုင်းမှာ MRTV မှာကျွန်တော်တို့နေပြီးတော့ဟောနော်ဒီ MRTV မှာကျမတို့ကိုယ်တိုင်ဒီကွန်မန်ဒစိမ်မိုဘိုင်းခွင့်ဥပဒေဒါစက်မှုဒီဇိုင်းမိုဘိုင်းခွင့်ဥပဒေပြီးတော့ခုနကဒီဒီစာပေနဲ့အနုပညာမိုဘိုင်းခွင့်ဥပဒေတူတူမိုဘိုင်းခွင့်ဥပဒေ၄ရပ်စလုံးနဲ့ပတ်သက်တဲ့ဒီအကြောင်းအရာတွေကိုသိရှိနိုင်ဖို့အတွက်ဥပဒေအတိုင်းမဟုတ်ဘဲနဲ့ကျမတို့အမေးဖြေကဏ္ဍလေးတွေအနေနဲ့ကျမတို့16ခုပေါ့နော်ဒီကဏ္ဍအနေနဲ့ကျွန်တော်ထုတ်ပြန်ပေးနိုင်ခဲ့ပါတယ်။နောက်တစ်ခါကျတော့ဒီပြည်သူလူထုအများစုသိရှိနိုင်ဖို့အတွက်ကျွန်တော်တို့နှစ်စဉ်တစ်တိုင်ဒီ April 26ရက်နေ့ကကမ္ဘာ့မူပိုင်ခွင့်နေ့ထိမ့်မှတ်ခန်းနာကိုကျွန်တော်တို့ကျင်းပပြုလုပ်ပြီးတော့မီဒီယာများအတစင်ပေါ့ဆောင်းပါးတွေရေးပြီးတော့မူပိုင်ခွင့်နဲ့ဥပဒေနဲ့ပတ်သက်တဲ့ပေါ့နော်ဒီသတင်းချက်လက်တွေကိုသိရှိနားလည်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်ပေးခဲ့တာပြည်သူပိုင်းဆိုင်ရာပေါ့နော်ဒီ IP နဲ့ပတ်သက်တဲ့ပေါ့နော်ဒီနောက်မှာဆိုလို့ရှိရင် service ပေးမယ်ပေါ့နော်ဒီဖွဲ့အစည်းတွေနဲ့လိုအပ်တဲ့သတင်းချက်လက်တွေသိရှိသွားနိုင်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ကဒီ audience ပေါ်မူတည်ပြီးတော့ကျမတို့ mobile နဲ့ပတ်သက်ပြီးတော့အသိပညာပေးမှုတွေလည်းအများကြီးပဲလုပ်ခဲ့တယ်။အဲ့ဒီအတွက်ကြောင့်2020မှာတော့ပုံမှန်တစိမ့် mobile ဥပဒေကို council ပေါ်အများဆုံးပေါ့နော် council ပေါ်ဆောင်ရွက်နိုင်ဖို့အတွက်ကျမတို့ကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်။